မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးရန်ရဲ့တွေ့တွေ့ကကင်ဝေးပြီးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမြတ်တာပို့သားလိုက်ရပါတယ်။ခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမကတော့အနေကြည်ပါရှင်။ဒီကနေ့ဩဂုတ်လ6ရက်နေ့အင်ကာနေအတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းအစီအစဉ်တွေကတော့မသွားညီညွတ်ရေးဆိုရ22မြင်းစာ2024ဆိုရဖွဲ့အစည်းအဝေးပြုလုပ်တဲ့သတင်း၊လူဦးတော်လည်ရေးကာလအတွင်းကြာဆုံးခဲ့ရသူပေါင်း 9,488 ဦးထိရှိနေပြီလို့ AAPP ထုတ်ပြန်လိုက်တဲ့သတင်း၊မန်စူစီတီတော်မှာရှိတဲ့စစ်ပေးဆောင်ပြည်သူတွေကို MNDA ကစံပေးတာနဲ့တရားရရှိသူတွေကိုစေကူးတာပေးတဲ့သတင်း၊ကယန်မျိုးသားတက္ကသိုလ်စတင်ဖွင့်လှစ်လိုက်တဲ့သတင်းကျော်တက်တော်မှာလူလူတရက်လုံးလွမြောက်ရေးအတွက်မဟာမိတ်များနဲ့ပူးပေါင်းတိုက်ပွဲဝင်နေတဲ့တဲ့နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လည်းစနပြလူလူသပိတ်တဲ့နေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ကတော့မြို့သားညီညွတ်ရေးဆိုရ22မြင်းဆောင်2024ဆိုရဖွဲ့အစည်းအဝေးပြုလုပ်တဲ့တဲ့မှာမြို့သားညီညွတ်ရေးဆိုရရဲ့22မြင်းဆောင်2024အစိုးရဖွဲ့အစည်းအဝေးကိုဒီကနေ့မနက်10နာရီမှာပြုလုပ်ခဲ့ကြပါတယ်။အစည်းအဝေးကိုရှာရီတမလားထူဝါလာရှိလာပြောင်စုဝင်ကြီးချုပ်မန်းဝင်းခိုင်တန်းတို့အပါအဝင်ပြောင်စုဝင်ကြီးတွေဒုဝင်ကြီးတွေတက်ရောက်ခဲ့ကြပါတယ်။အစည်းအဝေးမှာရှားတမလားဒူဝါလာရှိလာကအဖွဲ့မိန်ကွင်းပြောကြားခဲ့ပြီးနောက်ပြောင်စုဝင်ကြီးချုပ်ကမိန်ကွင်းပြောကြားခဲ့ပါတယ်။ပြောင်စုဝင်ကြီးချုပ်မန်းဝင်းခိုင်တန်းကပထမဦးစွာဝမ်းမြောက်စွာနဲ့ကွန်ပျူစကားပြောကြားလိုတာကတော့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA တအောင်မျိုးသားလွမြောက်ရေးတပ်မတော် TNNA တို့ဦးဆောင်တဲ့တော်လိုင်းမဟာမိတ်အဖွဲ့များရဲ့အောင်မြင်မှုကိုပဲဖြစ်ပါတယ်။အောက်ကုလ3ရက်နေ့မှာအာနာလူစစ်အုပ်စုရဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်ရမခကိုတော်လိုင်းမဟာမိတ်တပ်ဖွဲ့တွေကအောင်မြစွာသိမ်းပိုက်နိုင်ခဲ့တာဟာတိုင်းသားအလုံးနဲ့အတူတကွလက်တွဲဆင်နွှဲနေတဲ့ဒီတော်လိုင်းအတွက်ကြီးမားတဲ့အောင်မြင်မှုတစ်ခုဖြစ်ပါတယ်။တစ်တုံညာနှစ်ခွန်စစ်စင်ရေးရဲ့ဒုတိယပိုင်းဖြစ်တဲ့တိုက်ပွဲတွေမှာစက်တိုက်အောင်မြင်မှုတွေရရှိနေတာဟာကျန်တဲ့သားအလုံးမှရှိတဲ့တော်လိုင်းအင်အားစုတွေအတွက်လည်းအင်မတန်စိတ်အားတက်ကြစရာဖြစ်ပါတယ်။တနိုင်ငံလုံးနေရဒေသအနှံ့မှာရှိနေတဲ့တော်လိုင်းအင်အားစုတွေအနေနဲ့လည်းနိုင်ငံရေးနဲ့စီးရေးကိုဟန်ချက်ညီညီဆက်လက်ကြိုးပမ်းသွားကြမယ်ဆိုရင်ဒီလိုအောင်မြင်မှုတွေဆက်လက်ဖော်ဆောင်နိုင်ပြီးအကြံဖက်စေအုပ်စုရဲ့နေဝင်ချိန်ဟာအနည်းနဲ့အမြန်ရောက်ရှိလာတော့မယ်လို့အခိုင်အမာယုံကြည်တယ်လို့ပြောကြပါတယ်ဆက်လက်ပြီးတော့လေအကြံဖက်စေအုပ်စုရဲ့ညီကုန်းချုပ်မြ мян ရောက်မှသာပြည်သူတွေရဲ့ဘက်ပေါင်းဆောင်ကနေခံစားနေကြရတဲ့ဒုက္ခတွေကလည်းတတခြုံငိမ့်နိုင်မှာဖြစ်တယ်စစ်တမ်းနဲ့အတူငွေကြေးဖောင်းပွားမှုတန်းကိုလည်းအလိုလဲခံစားနေကြရတဲ့ပြည်သူတွေဟာစိတ်ရောကိုယ်ပါလုံခြုံမှုမရှိစွာနဲ့နေထိုင်ကြနေရတာဖြစ်ပါတယ်ငွေကြေးဖောင်းပွားမှုရဲ့နောက်ဆက်တွဲအနေနဲ့73စီရှားပါမှုပြဿနာဟာလည်းပြည်သူတွေရဲ့စားဝတ်နေရေးအတွက်အတော်လေးထိခိုက်ရတဲ့ကိစ္စဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့တော်လိုင်းအင်အားစုတွေအနေနဲ့တစ်ဖက်ကစစ်ချိန်မြင့်နေတဲ့အချိန်မှာတစ်ဖက်ကနိုင်ငံရေးအရာတိုင်ပင်ဆွေးနွေးစရာတွေစူးစီးဆောင်ရွက်ရမယ့်အရာတွေအတွက်စင်စက်မပြတ်ထိတွေ့ဆောင်ရွက်မှသာဒီခရီးကပို့ပြီးတော့မျက်မျက်ဆက်ဆက်ရောက်မှာဖြစ်တယ်လို့ပြည်အစုဝင်ကြီးချုပ်ကပြောကြားခဲ့ပါတယ်။ဒါအပြင်၃နှစ်ကျော်ဖြတ်တန်းလာတဲ့ဒီຫນွေဦးတော်လည်ရေးမှာအဆုံးသက်ကိုမြင်နေရပြီဆိုတာနဲ့ຫນွေဦးတော်လည်ရေးရဲ့အောင်ပွဲကိုဟန်ချက်ညီညီဘလို့ပွဲသိမ်းကြမလဲဆိုတာဖြစ်ကြောင်းဟန်ချက်ညီဖို့ဆိုတာကလည်းတော်လည်အင်အားစုတွေအားလုံးနဲ့စီရေးနိုင်ငံရေးအုပ်ချုပ်ရေးအားလုံးအစဉ်စင်ပြေပြေညှိနှိုင်းဆောင်ရွက်နိုင်ရမှာဖြစ်ပါကြောင်းဝန်ကြီးတွေအားလုံးလည်းဟန်ချက်ညီညီရှေ့ဆက်နိုင်ဖို့အတွက်ဆက်လက်ကြိုးပမ်းအားထုတ်ပေးကြရမှာဖြစ်ပါကြောင်းပြည်အောင်စုဝန်ကြီးချုပ်ကပြောကြားခဲ့ပါတယ်အစည်းအဝေးမှာမြို့သမီးလူငယ်နဲ့ကလေးသူငယ်ရေးရာဝန်ကြီးဌာနပြည်အောင်စုဝန်ကြီးနော်စုစနာလှလှဆိုကသဘောတူစာချုပ်လွှာ MOU ရေးထွေးခြင်းကိစ္စကိုတင်ပြဆွေးနွေးခဲ့ပါတယ်။အဲဒီနောက်ပြည်အောင်စုဝန်ကြီးချုပ်ကတင်ပြလာတာတွေကိုပြန်လည်ရှင်းလင်းဆွေးနွေးပြီးယာယီသမရကညီကောင်ချုပ်အမှားစကားပြောကြားကအစည်းအဝေးကိုရုပ်သိမ်းခဲ့ပါတယ်။ဆက်လက်တင်ဆက်ပေးခြင်းတဲ့သတင်းကတော့ຫນွေဦးဒေါ်လာရေးကာလအတွင်းကြာဆုံးခဲ့ရသူပေါင်း 9,488 ဦးထိရှိနေပြီလို့ AAPP ထုတ်ပြန်လိုက်တဲ့သတင်းမှာအကြံဖက်စစ်တပ်ကအာဏာသိမ်းပြီးနောက်အယက်သားပြည်သူတွေကိုတပ်ဖြတ်လျက်ရှိရာမှာ2021ခုနှစ်ဖေဖော်ဝါရီလကနေ2024ခုနှစ်ဩဂုတ်လ5ရက်နေ့ထိဆင်းတွေရကြာဆုံးခဲ့ရသူ 9,488 ဦးထိရှိနေပြီဖြစ်တယ်လို့နိုင်ငံရေးကြီးကြပ်များကူညီစောက်ရှောက်ရေးသင်း AAPP ကထုတ်ပြန်လိုက်ပါတယ်
AABB အနေနဲ့အတည်ပြုရန်လိုအပ်နေတဲ့အမည်စုံစမ်းဆဲတပ်ဖြတ်ခံရသူ 2,300 ဝန်းကျင်စီးကိုလည်းတိကျပြုစုထားတယ်လို့အတည်ပြုထားပါတယ်နိုင်ငံရေးကျင်းသားများကုညီစောက်ရှောက်ရေးသိန်း ABB ရဲ့မှတ်တမ်းပြုချက်တွေအရ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2024ခုနှစ်အောက်တိုဘာ5ရက်နေ့အထိဖမ်းဆီးချုံနောက်ခြင်းခံထားရသူစုစုပေါင်း28,150ဦးရှိပြီးရင်းတို့ထဲမှာ2,915ဦးမှာထိမ့်သိမ့်ခံရဆဲဖြစ်ကအဆိုပါထိမ့်သိမ့်ခံထားရသူများအနက်9,299ဦးကထောင်ထဲချမှတ်ခြင်းခံထားရတယ်လို့ဖော်ပြထားပါတယ်မတရားပြစ်ဒဏ်ချခံထားရသူက123ဦးကတည်တံချမှတ်ခြင်းခံထားရတာပါမျက်ွယ်တည်တံချမှတ်ခြင်းခံထားရသူ44ဦးပါဝင်121ဦးမှာမျက်ွယ်ပြစ်ဒဏ်ချမှတ်ခြင်းခံထားရတယ်လို့ဆိုပါတယ်အဲ့ဒီစင်းတွေရတည်တံချမှတ်ခံထားရသူစုစုပေါင်း169ဦးရှိပြီဖြစ်တယ်လို့လည်းဖော်ပြထားပါတယ်ဖန်စီခံရပြီးနောက်ပြန်လည်လွတ်မြောက်လာတဲ့အရေးအတွက်က6,435ဦးရှိတယ်လို့ဆိုပါတယ်ဖော်ပြပါကိန်းကနဲအရေးအတွက်တွေက AABB မှာကောက်ယူထားတဲ့အရေးအတွက်တွေဖြစ်ပြီးမြေပြင်မှာဖြစ်ပွားနေတဲ့ချက်လက်နဲ့ကိန်းကနဲအရေးအတွက်တွေကယခုထက်ပုံမများပြားနိုင်တယ်လို့ဖော်ပြထားတဲ့ချက်လက်တွေထပ်မံကောက်ယူရရှိလာပါကဆက်လက်ထည့်သွင်းဖော်ပြသွားမယ်လို့ဆိုပါတယ်နိုင်ငံရေးကျင်းသားများကုညီစောက်ရှောက်ရေးသိန်း APP ရဲ့မှတ်တမ်းတဲ့သုတေသနဌာနမှစောင့်ကြည့်လေ့လာမှုအရစစ်ပေးဆောင်ပြည်သူအရေးအတွက်မှာတွန်းမြင့်လာပြီးလူသားချင်းစာနာထောက်ထားတဲ့အကူအညီများလိုအပ်လျက်ရှိတယ်လို့လည်းဖော်ပြထားပါတယ်အရက်ဖက်ဖွဲ့စည်းရဲ့ခေါင်းဆောင်တွေအရက်သားတွေတကြလှုပ်ရှားသူတွေသတင်းသမားတွေစီဒီအန်လှုပ်ရှားနေတဲ့ဝန်ထမ်းတွေစတဲ့နေပဲတိတိကမိသူမဆိုဖန်စီထိမ့်သိမ်းတရားစွဲဆိုခြင်းခံထားရတာတွေနဲ့လူဦးတော်လည်းကာလအတွင်းကြဆုံသွားသူတွေရဲ့ချက်လက်ကိုသိရှိပါကနိုင်ငံရေးကျင်းသားများကုညီစောက်ရှောက်ရေးသိန်း ABB ကိုဆက်သွယ်ဖို့လည်းဖော်ပြထားပါတယ်အခုဆက်လက်တင်ဆက်ပေးခြင်းတဲ့တင်ကတော့မန်ဆူစီတီတော်မှာရှိတဲ့စစ်ပေးဆောင်ပြည်သူတွေကို MNDA ကစံပေးတာနဲ့ဒဏ်ရာရရှိသူတွေကိုစေကူတာပေးတဲ့တင်မှလာရှိုးမျိုးမန်ဆူစီတီတော်မှာရှိတဲ့စစ်ပေးဆောင်ပြည်သူတွေကို MNDA အထူးအုပ်ချုပ်ရေးဒေသတည်ဗန္ဓာရေးဝန်ကြီးဌာနရဲ့လုပ်ငန်းအဖွဲ့ကစံပေးတာနဲ့ဒဏ်ရာရသူတွေကိုစေကူတာပေးတာတွေပြုလုပ်ခဲ့တယ်လို့သိရပါတယ်အထူးအုပ်ချုပ်ရေးဒေသတည်ဗန္ဓာရေးဝန်ကြီးဌာနနဲ့လုပ်ငန်းအဖွဲ့ကဩဂုတ်လ2ရက်နေ့မှာမန်ဆူစီတီတော်ကိုတွားရောက်ပြီးစစ်ပေးဆောင်ပြည်သူတွေကိုကြည့်ရှုခဲ့တာပါစစ်ပေးဆောင်ပြည်သူတွေရဲ့အခြေခံလိုအပ်ချက်တွေဖြစ်တဲ့စံတွေကိုပေးအပ်ခဲ့တယ်ဆိုတာနဲ့အဆိုပါစစ်ပေးဆောင်စကန်မှာခြေထောက်ထံရရရှိထားတဲ့အရက်သားတအူးကိုမဟာမိတ်တရဲ့နောက်တန်းစေယုံကိုပို့ဆောင်ကူတာပေးဖို့အတွက်လှုံ့ဆော်ခဲ့ရတယ်လို့သိရပါတယ်ဆလတ်တင်ဆက်ပေးမဲ့တရင်ကတော့ကယံမျိုးသားတက္ကရိုလ်ကိုစတင်ဖွင့်လှစ်တဲ့တရင်ပါ KNE ပြည်နယ်အတွင်းကယံမျိုးသားတက္ကရိုလ်ကိုဩဂုတ်လ6ရက်နေ့မှာဒီကနေ့မှာစတင်ဖွင့်လှစ်လိုက်တယ်လို့ကယံမျိုးသားပညာရေးကော်မတီကယံ National Education Committee ထံမှသိရပါတယ်ကျောင်းနေရွယ်လူငယ်များအတွက်အခြေခံမှစပြီးတော့အစင်းမြေပညာရေးကိုလှလန်းမိစေဖို့ကယန်း National University ကိုစတင်ဖွင့်လှစ်လိုက်တဲ့ဆိုရနဲ့ဒီတက္ကသိုလ်ကိုတိုင်းသာတက္ကသိုလ်များပြောင်စုတက္ကသိုလ်များနိုင်ငံတကာတက္ကသိုလ်များနဲ့ချိတ်ဆက်ထားတယ်လို့ဖော်ပြထားပါတယ်ဒီတက္ကသိုလ်မှာဆရာအတက်သင်းစိုက်ပျိုးရေးကျန်းမာရေးဖွံ့ဖြိုးရေးနဲ့လူမှုသိပ္ပံကွန်ပျူတာကယန်းစာပေနဲ့ဘာသာစကားစတဲ့ပညာ6ရက်ကိုသင်ကြားပေးမှဖြစ်ပြီးနောက်မှတစ်ဆင့်သဘာဝသိပ္ပံစီးပွားရေးပရိမျိုးပြတိဆောက်ချင်းဆိုင်ရာပညာရက်တွေကိုတိုးချဲ့သွားမယ်လို့ဆိုပါတယ်။ကယံမျိုးသားပညာရေးကော်မတီကို2022ခုနှစ်မှာစတင်ဖွဲ့စည်းခဲ့ပြီးအခြေခံပညာထက်တန်းချောင်းပေါင်း145ချောင်း၊ကျောင်းသားကျောင်းသူ1300၊သင်ကြားရေးဆရာဆရာမ1000ဦးနဲ့ဒီကနေ့ထိလက်ပတ်ခဲ့တယ်လို့ပြောပါတယ်။စတင်ဖွဲ့စည်းခဲ့တဲ့အချိန်ကစလို့ခုချိန်ထိပညာရေးအတွက်ပံ့ပိုးပေးတဲ့ KNMB ကယန်းပြည်သစ်ပါတီတက္ကသိုလ်မြေအတွက်လှူဒန်းပေးတဲ့မိသားစုဝင်များခရစ်ကယ်သင်ကေးဖောင်ဒေးရှင်းမှဒေါက်တာသိန်းလွင်နဲ့အဖွဲ့မိဖက်ပညာရေးအသင်းများပညာရှင်များကိုကယန်းမြို့သားပညာရေးကော်မတီကကျေးဇူးတင်တယ်လို့မှတ်တမ်းတင်ကုန်ပြုထားပါတယ်ထမံတင်ဆက်ပေးခြင်းတဲ့တွင်ကတော့ရောတက်တော်မှလူလူတရက်လုံးလူမြောက်ရဲ့အတွက်မဟာမိတ်များနဲ့ပူးပေါင်းတိုက်ပွဲဝင်နေတဲ့တွင်မှာမကွေးတိုင်းရောဒေသအခြေဆိုင်ရောတက်တော်မှအဖိနှိတ်ခံလူလူတရက်လုံးလူမြောက်ရဲ့အတွက်မဟာမိတ်များနဲ့ဆက်လက်ပူးပေါင်းတိုက်ပွဲဝင်နေတယ်လို့မင်းကအတည်ပြုထားပါတယ်မတူပီမျိုးသိန်းတိုက်ပွဲမှာမဟာမိတ်ချင်းညီနောင်တပ်များရောဂါခွေရေးတဲ့ OID ရဲ့အခြားမိတ်ဖက်တပ်တော်တို့နဲ့အတူပါဝင်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်မတူပီခြေဆိုင်အချမ်းဖက်စစ်တဲခါမာယ339လေးတရင်ကို
ဇူလိုင်လ18ရက်နေ့မှာပါဝင်သိမ်းပိုက်ခဲ့ပြီးအခြေချပြူဟာခလာယ143ညတရင်ကိုဇူလိုင်လ29ရက်နေ့မှာအပိသက်သိမ်းပိုက်တိုက်ပွဲဝင်ခဲ့တယ်လို့ဆိုပါတယ်။ရော့တက်သောရော့အာမီအနေနဲ့မတူပီလွတ်မြောက်ရေးမှရော့ဒေတာအပါဝင်တနိုင်ငံလုံးလွတ်မြောက်ရေးအတွက်မဟာမိတ်တပ်များနဲ့သူဆက်လက်ပါဝင်နေတာဖြစ်တယ်လို့ပြောပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝမ်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်မြစ်ဖြတ်ချိန်မုံရီလူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရွှေမပင်မြို့နယ်ရဲ့နောက်ပြန်မလဲကြီးတီတော်လိုင်းတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လန်ပြည်သူတွေကနောက်ပြန်မလဲကြီးတီတော်လိုင်းတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကင်ဆယ်ပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဟေကျွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ရှင်မပင်မြို့နယ်မှာတပိတ်စစ်ကြောင်းနှစ်ခုပူပေါင်းပြီးတော့အကြမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကရှင်မပင်စလင်ကြီးရွာပေါင်းစုံတပိတ်စစ်ကြောင်းနဲ့အောင်လန်လွတ်မြီတောင်သွင်းဒီလူထုတပိတ်တို့ပူပေါင်းပြီးဆောင်ရွက်ခဲ့ကြတာပါ။ရှင်မပင်မြို့နယ်မြောက်ချမ်းချေးရွာများတပိတ်ကအကြမ်းဖက်စစ်တဲ့ကြာရှုံရေးအဖြစ်နဲ့ခြိတက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကရှင်းမပင်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ဆိုတဲ့စာသားကိုကင်ဆယ်ပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကျွေးမှုတွေနဲ့ဆန္ဒပြလှည့်လည်ခဲ့ကြတာပါဆန္ဒပြတော်လန်ပြည်သူတွေကနယ်မြေမြိန်တပ်မှုတွေကြားထဲကပင်အကြမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုနှိမ့်စင်ပြုလုပ်နေတာပါဒါကတော့ဩဂုတ်လ6ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။